天气了，噶嘞，南坡边嘞天气那不孬，怎么不路上不严重？南边不严，南边里的哎呀，我怎么没见到那山地嘛？那种的山地嘛，不孬，因为这里面面多不严重，啊，过去嘛，那天气的情况也多，雨季嘛嘞不孬，天气不严重，路来不严重，怎么路？今天干的啥不孬，天气那不过来着，今天天气那没有没有不孬，怎么路？路表我们来试试的，表皮的不孬，今天那种。อาเมนอาเมนอาเมน ကျရှင်ကောင်းမြတ်တယ်ကြိုက်ကောင်းမြတ်ချင်းကျွန်တော်တို့မိသားစုအတင်းတော်ရှိမှာခံစားချက်မဲလို့ကျွန်တော်ယုံကြည်တယ်ခုနကျွန်တော်နော်ကျွန်တော်မျိုးသမီးအများကြီးတတိခံပြီးသွားပြီပြောသွားပြီကျွန်တော်ထပ်ပြောတော့နော်အချင်းကတားကြသွားမှာဆိုလို့ကျွန်တော်မြတ်မပြောတော့ဘူးကြည်စုတော့ကြောင့်မို့ခုနရှမရှမချူမီပြောတဲ့အခါမှာတော်တော်လေးကျွန်တော်လည်းခုနရလာတယ်ကျွန်တော်လည်းပြန်ပြောတော့ 3 ရမိတယ်ပေါ့ဆ्यामအနှစ်30လောက်30ကျော်ဖျားမှုတော့မြန်တိုင်းပါဝင်ခွင့်ရပြီလို့ပြောတဲ့အခါမှာကျွန်တော်ပြန်စဉ်းစားတော့ကျွန်တော်လည်းအလိုလိုနဲ့ကျွန်တော်တို့ရှာပေါင်းတဲ့တူမဲ့တင်နော်ရှာပေါင်းကနောက်ကျလည်းကျွန်တော်တို့တစ်နှစ်နောက်ကျမေလာတာအတူတူပဲလားမသိဘူးနော်အဲ့ကျွန်တော်တော်မှကျွန်တော်တို့ဆို2000နှစ်ကနေစပြီးတော့ချိန်ပြီးတဲ့ဝင်တာခုဆိုမစရာတဲ့နေပြီးသွားတာပဲလို့သူနဲ့အော်ဖျားကြ
ကိုလူပြေဝါကြီးတယ်ပေါ့ဆယ်ရက်လောက်တော့ပေါ့နော်သူစီနီယာကြီးရတယ်ဖျားကျေးဇူးတော်မျက်နှာပေါ့နော်ကိုလိုမျက်နှာပါဝင်တော့ဖျားကောင်းမျက်လိုက်တာတတိပိနှစ်တာတော့ကုန်နေတယ်နော်တတိပိတနည်းသွားတယ်ဖျားကျေးဇူးတော်ကြောင့်ဒီနေ့ထိကျွန်တော်တို့ကောင်းမှုစွာနဲ့ဖျားကိုလိုမျက်နှာပါဝင်ခွင့်ရတာဆိုရရပေါ့နော်ပြောသွားတဲ့အခါမှာဟုတ်တယ်ရန်ဖျားကိုကျေးဇူးတော်ချီးမွမ်းရမယ့်အရာဖြစ်တယ်နော်ကျွန်တော်တို့ဘယ်လိုပြောမလဲသူများလူကျွန်တော်တို့အချိန်ဒီဒီနော်တိုင်းပြချင်းနေဒီကောင်းနော်နော်ကျွန်တော်တို့အတင်း20ပြည့်30ပြည့်နော်အဲ့ဒါကျွန်တော်တို့အဲ့ဒါတွေတော့မှမှုတော်ဆောင်ပြီးတဲ့နှစ်တော်ကျေးဇူးတော်ချီးမွမ်းပွဲလုပ်တင်တယ်လို့ပေါ့နော်အတနည်းကျတော့ဘုရားကောင်းကြီးပြီးပါလိမ့်မယ်ဘုရားလမ်းပြခုပါလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ဒါမှကျွန်တော်တို့2023တနှစ်တာလုံးဘုရားပူဇော်ကောင်းကြီးပြီးတဲ့အရာမှာဒါမှထူးခြားပါတယ်မိသားစုတိုင်းခံစားကြမယ်လို့လည်းကျွန်တော်ယုံကြည်တယ်ခုနကကျွန်တော်တို့မိသားစုမှာလည်းခုနပြောသွားတဲ့အတိုင်းပဲပေါ့နော်အတင်းတော်မှာတော်တော်ကောင်းမထင်မပဲနဲ့ဒီနေ့ဆိုရင်ဘုရားကောင်းကြီးပွေးလာတယ်အနောဘွေဆိုဝိညာဉ်ပိုင်ဆိုင်ရာမှာတော်တော်ကောင်းနော်ကျွန်တော်တို့ခုနမနေ့ပြန်လဲကျွန်တော်ခုနရောက်ယင်းနေချင်းခံဖို့ရှိတယ်အဲ့တော့အဲ့ဒီယင်းနေချင်းခံတဲ့တော်ဖက်တာလူတွေဖြစ်တယ်အဲ့တော့အဲ့ဒီဖက်မှာကျွန်တော်တို့စနေနေ့တိုင်းကျွန်တော်တို့ပြန်လဲပြော့ဘုရားရှိခိုးနိုင်ဖို့ဘက်မှာတူးချဲနိုင်ကြွတဲ့ကျွန်တော်တို့ဒီနေ့လဲကျွန်တော်တို့ဆုတောင်းကြတာဖြစ်တယ်အဲ့ဒီတည်းလေ။ဟောကျွန်တော်တရိယတယ်ဆိုတရိယတိုင်းပေါ့နော်။ဒီမှာရှင်မပါဝင်တဲ့မိသားစုကြောင့်မိသားစုရဲ့အားလုံးကလည်းအမြဲတမ်းဆုတောင်းပေးဖို့ရန်တစ်ထလုံးပြီးတော့ကျွန်တော်ပြောပြချင်တယ်။အဲ့လိုပဲကျွန်တော်ပြောတော့မယ်။ဒါပေါ့နော်။များတော့မှရှင်လို့နော်လောဘကြီးလိုက်တာလို့ပြောမှရှင်လို့ကျွန်တော်အဲ့လိုပဲပြောတော့မယ်။အထူးပဲကြီးစုတင်နေ။ဟောဒီခုချိန်မှာကျတော့နော်။ကျွန်တော်တို့နှုတ်ကပတ်တော်မခံယူခင်လေးမှာကျွန်တော်တို့ဆုတောင်းရအောင်တစ်ချက်လေးပဲဆူတောင်းရအောင်တစ်ချက်နဲ့ပေါင်းဖို့ကျွန်တော်တို့ဆူတောင်းကြရအောင်ကျွန်တော်တိုင်းပြည်အတွက်လည်းဆူတောင်းကြရအောင်နော်တိုင်းပြည်မှာဒီနေ့ဒီချိန်ကာထိနော်ဖရာဘလူလည်းဖရာဘလူဖရာလူတော်ဘာဘာရှိတယ်ပေါ့နော်တချို့တွေကတော့ပြီးတော့မယ်ဘာဒီညာဒီပြုတ်ပြင်မဲ့ဖရာကင်းဘလူလမ်းပြဖို့ဆောင်လည်းမတည်ဘူး2020မြင့်မှာကျတော့ဘာပဲပြောပြောဖရာကင်းနော်ကျွန်တော်တို့လွတ်လပ်မှုမရလို့မဖြစ်တော့ဘူးဆိုဖရာကင်းရှင်မှာကျွန်တော်တို့နော်အတင်းကိုကျွန်တော်တို့တောင်းရအောင်နော်ပြန်လေဘလို့ရက်ကင်ရှိမအောင်ကြားရောက်ကြည့်ကြားရအောင်ဝိတော့ယောဂာချင်းနေအခုလည်းကျွန်တော်တို့ကြားနေတယ်နော်အော်မီခွန်ယောဂာတွေပါလေထက်လာတယ်လို့ကြားနေရတယ်ရန်ကုန်မှာတွေ့နေပြီလို့ကြားတယ်ဟုတ်လားတော့မသိဘူးနော်အဲ့ဒါတွေတွေ့လဲကျွန်တော်တို့အစုတောင်းရအောင်ဟုတ်လားမသိဘူးနော်ဆရာသားရန်ကုန်မှာကျွန်တော်မြောက်မှာတော့မရောက်သေးဘူးရန်ကုန်မှာပြီးရောက်သေးလားတော့မသိဘူးနော်အဲ့ဒါအတွက်တွေလဲကျွန်တော်ဖျားကင်ရှိမကျွန်တော်တို့တိုင်းပြည်မှာပေါ့နော်ယောဂကအစကျွန်တော်တို့ဒီတိုင်းပြည်ချီနေနိုင်ငံရဲ့ချီနေကြောင့်အမျိုးမျိုးတော်ထဲတောင်တဲမှာဒုက္ခခံစားနေတော်သူများအတွက်လည်းကျွန်တော်တို့ဆုတောင်းရအောင်ပြီးတော့ယူမပါဝင်တဲ့လူတွေကမပါဝင်နိုင်ကြတဲ့လူတွေလောက်လ
Now lame pama, sung sung lili ne pia le pro chanoru papa winen quinto chanoru sutong yao, muro song y alu de chanoru, ah, to dwa, yakin tandu, sutong jama pide, and sutong chen the chenet chanoru alu bong bro, inga charo no, the kate sutong jame, no suma, chanoru alu, a to dwa sutong pide, no so sung the people at the shamal lili ngani, ah, chanoru, the sutong chin a pin chanoru amen. Jama pide, alu to dwa sutong jayao, but he put bro. Hallelujah, hallelujah, Victor Shimba, Muro Hallelujah, Groshin Pia.
ခုချိန်မှာဖြစ်ဖြစ်နေတဲ့အရာတွေအားလုံးဩကရရှင်ဖျားမြင်တွေ့နေတော့ကြောင့်ယေရှုတင်လေကိုရောရဲ့အလိုတော်ထဲမှာပဲဖြစ်ပျက်နေတော့ကြောင့်ယေရှုတင်လေသူတို့နိုင်ငံအတွက်ကိုရောရှင်ဖျားအကောင်းဆုံးတော့ခေါင်းဆောင်ကိုလည်းကိုရောရှင်ဖျားရွေးချယ်ပေးတော်မူပါသူတို့နိုင်ငံရဲ့အနာဂတ်ကိုလည်းကိုရောလက်တော်သို့အနံပါ၏ကိုရောရှင်ဖျားစီရင်ပိုင်ခွင့်ဩအုပ်စိုးပိုင်ခွင့်စုံဖြတ်ပိုင်ခွင့်ဒီကိုရောလက်ထဲ၌ပါနေရှိတော်ကြောင့်သူတို့နိုင်ငံကိုလည်းကိုရောရှင်ဖျားဩကိုရောကိုယ်တိုင်အုပ်စိုးနဲ့လမ်းပြပေးပါမိအကြောင်းခင်ယေရှုနာမကိုအမိပြုလက်ဆုတောင်းကြပါ၏အဖေဆွာတော်ဘုရားသခင်အာမင်အာမင်နောက်ဆုံးဆုံးတဆုံးပြီလေဆမလေးလေးကိုထူးတဲ့ယေရှုတင်နေကိုချင်းမှာကျတော့ကျွန်တော်တို့ဒုက္ခပတ်တော်ခံယူရမယ့်ခြင်းဖြစ်တယ်ဒီကဒုက္ခပတ်တော်ကိုကျွန်တော်ရှာတော်ရှာထမ်းကနေကျွန်တော်ဝင်ရမှာဖြစ်တယ်ရှာထမ်းတဲ့သူကိုတုံပြတဲ့တန်ရှင်တော်ဝိညာဉ်တော်ကိုယေရှုနာမအဖြစ်လက်ကုတိပြုစုဆူကြရအောင်ဒီရှာထမ်းတဲ့သူကိုတုံပြတဲ့တန်ရှင်တော်ဝိညာဉ်တော်ကိုယေရှုနာမအဖြစ်လက်ကုတိပြုစုဆူကြရအောင်Hello, Chala, my dear. Chala, sir. Today, Shatang Neto go to build a tension to win the Puyishu Nama. ကျေးဇူးစွာဘုရားသခင်ရဲ့နာမတော်ကိုချီးမွမ်းပါတယ်လို့ဧသေရဲ့ပထမဆုံးမိတ္တဟာယအစီအစဉ်မှာကျွန်တော်နှုတ်ကပတ်တော်ဝင်ငါခွင့်ရလို့ကျေးဇူးတော်ကိုချီးမွမ်းတယ်ဒီနေ့ကတော့ကျွန်တော်တို့အားလုံးပေါ့နော်မှုတော်ဆောင်တွေဖြစ်ကြတယ်ပြီးပါဝင်ကြတဲ့သားရီသမီးတွေကလည်းကျွန်တော်တို့မှုတော်ဆောင်တွေရဲ့သားသမီးတွေကြည့်ကြတယ်ပေါ့နော်ဆိုတော့ဒီနေ့တော့ကျွန်တော်အနေနဲ့ခေါင်းစဉ်လေးတစ်ခုကျွန်တော်ရွေးချယ်ထားတယ်ပေါ့နော်အဲ့ဒီခေါင်းစဉ်ကတော့ကျွန်တော်ရွေးချယ်ထားတဲ့ဒီခေါင်းစဉ်ကတော့အတွင်းဆုံးခံတဲ့အထိချင်းကပ်၍အတန်တော်ကိုနားထောင်ပါဆိုတဲ့ကောင်းစဉ်လေးဖြစ်ပါမယ်အခုကျွန်တော်ဒီမှာဘာပုံလေးပြထားလဲဆိုရင်တဲတော်ပုံလေးပြထားတယ်ပေါ့နော်သိရလားမသိနော်ကျွန်တော်တို့ကတော့ဒုက္ကပတ်တော်ဝင်ကမဲ့အချိန်မှာခုမီးရထအောင်နေပြီမကြခင်မှာမီးပြန့်ပြတ်သွားနိုင်တယ်အကယ်၍ကျွန်တော်တရားဟောနေနေမီးပြတ်သွားတယ်ဆိုရင်တော့ဆရာမမကဆက်ပြီးတော့အဆင်ပြေတယ်လို့ပဲဥဆောင်ပေးပါလို့ဘာလို့ဆိုတော့မီးဘက်ထရီအပိုမရှိဘူးပေါ့နော်โอเคဒီနေရာမှာအချိန်တိုလေးမှာကျွန်တော်အလှည့်မြန်ကျွန်တော်ပြောပါမယ်ဆိုတော့ဒီမှာတဲတော်ပုံလေးကိုကြည့်တဲ့အခါမှာခြံစည်းကိုခတ်ထားတဲ့နံပါတ်1ပုံလေးကိုကျွန်တော်တို့ကြည့်အောင်အဲ့ဒီမှာတဲတော်မှာအချမ်းအားဖြင့်ပိုင်း3ပိုင်းရှိတယ်ပေါ့နော်ပိုင်း3ပိုင်းရှိတယ်နံပါတ်1ပုံမှာကြတော့ခြံစည်းကိုခတ်ထားတဲ့အဖြူရောင်အကွက်တွေအကုန်လုံးပေါ့နော်အဲ့ဒါကတော့အပြင်ပိုင်းလို့ခေါ်တယ်နောက်ပြီးတဲ့ခါကျရင်အမအပြာရောင်လေးနဲ့ပေါ့နော်ကျွန်တော်မြားလေးထိုးထားတယ်အဲ့ဒါကတော့အတွင်းခန်းနဲ့အတွင်းဆုံးခန်းဆိုပြီးတော့ဒါနှစ်ခုရှိတယ်ပေါ့နော်အပေါ်မှာကျွန်တော်ပုံလေးတစ်ခုကျွန်တော်ဓာတ်ပုံလေးတစ်ခုကျွန်တော်တင်ထားပါတယ်အဲ့ဒီမှာတဲတော့ခြံစည်းကိုခတ်ထားတယ်အဲ့ဒီခြံစည်းကို
လိုင်းပြတ်သွားတာလားမင်းပြတ်သွားတာလားဟုတ်တယ်နော်ခဏဆုံးရအောင်ခဏဆုံးရအောင်ဟုတ်ကဲရောလေတိလာဆရာဆရာတို့ဆရာမတို့တို့ရလုံးလုံးစတိုက်ထွက်ကြတယ်လေနော်ပြင်သွားကြတယ်စိတ်ဒီမှာလည်းမျက်စိနာနေတယ်လေအဲစိတ်ခတ်သွားတာနဲ့အပြင်သွားတာနဲ့မလေးရလဲ New Year ဆိုတော့ဟို New Year ဆောက်ကြတာဌာနာကြီးလောက်မှအိပ်ပျော်ကြတဲ့ခါကျတော့လေဒီနေ့ရတော့တာဖတ်ရောက်ကမခံနိုင်လို့လောကမခံနိုင်တော့ဘယ်လိုတိုင်း Oh phone set မခတ်တယ်မော OK ဆရာမတက်သေးဘူးဆရာစောင့်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာဖုန်းနဲ့ဝင်ကြည့်လိုက်ဟုတ်စောင့်နေလို့ဆရာဖုန်းနဲ့ဝင်မဲတယ်ဆရာဟုတ်တယ်မီးလုံးဝပြတ်သွားပြီတဲ့မရတော့ဘူးတဲ့ဆရာမဆရာမကျင်ပြီးလဲမစားနိုင်ရတဲ့အရင်ပြန်ပန်းလို့တဲ့ဒီနေ့တော့မဝင်နိုင်ဘူးတဲ့ကဲမောင်လေးတွေလည်း၃ယောက်စလုံးကဲလို့ဒီနေ့အောင်တို့အိမ်ကနေပြန်လာတဲ့အချိန်လေအရင်နောက်ကြတယ်လေအကအဲကွန်သူကအဲကွန်ပြတ်သွားတဲ့ခါကျတော့ချွေးတတိနေဆိုတော့တော်လေးပြန်ပန်းကြတယ်ဒီနေ့သူတို့ကခုမပြတ်တော့တော်သေးတာပေါ့အင်းတော့ညနေညနေ၄နာရီ၅နာရီခလေးကပြတ်တယ်ဟာလားမနေ့ကလည်းလိုပဲ၅နာရီပြတ်၁၇နာရီ50လောက်မှလာတာလေအဲ့အရာတို့အရင်ရည်ချင်တယ်ကွာတိုက်တိုက်ဆိုင်ဆိုင်တော်သေးတယ်တကယ်ဖျားပြင်ဆင်ပေးတာပဲเนาะဟုတ်တယ်ဟုတ်တယ်ရှက်ထားကမတီနဲ့ဝင်မတင်မတီဖုန်းနဲ့ဝင်ကြည့်မယ်တဲ့ဖုန်းနဲ့စူးစမ်းကြည့်လိုက်ဦးမယ်တဲ့ဆရာမငါ့မှာဆရာထားက live တွင်နေတာလားဒါမှမဟုတ်ပါလေအဲ့ဒါ YouTube လို့ရ YouTube မှာတင်တာလားပါလေမသိဟုတ်တယ် live live ဖြစ်နေတယ်ရတယ်သူ click လုပ်ပါလို့ပါလို့မရှိဘူးဟုတ်ပါဘူးလာပြီဝင်လာပြီနော်နော်အေးကျွန်တော်ကျွန်တော်ချာပြီ